ဟုတ်ကဲ့မင်္ဂလာပါဆရာမိတ်ဆွေပြည်တွင်ဝါသနာရှင်ခုနသားသမီးများအားလုံးကျမ်းမာချမ်းသာကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေမြမပြည်သူများကျမ်းမာကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေထီကံငွေကြေးကနေကောင်းကြပါစေစီဝါလလာပါတွေလည်းတိုးတက်ကြပါစေလို့ဆရာကဆုမကောင်းတောင်းပေးပါတယ်ဆရာတို့ဒီနေ့ကတော့ငါးစားတွေကြွေးခြင်းအစာလေးတွေငါးလေးတွေလှုပ်ပေးခြင်းနောက်ကိုကုသိုလ်ဒါနပြုပေးပါတယ်ဆရာတို့ပြည်တွင်ဝါသနာရှင်ဆရာရဲ့မိတ်ဆွေပြည်တွင်ဝါသနာရှင်ခုနသားသမီးများအားလုံးကြည်ရှုသူအပေါင်းလုံးခြေကံငွေကြေးကနေကောင်းကြပါစေဆက်ဆွဲလာလာပါတွေလည်းတိုးတက်ကြပါစေဘယ်ဘက်ကတဆုပ်ကျဲလို့ညာဘက်ကတလဲဝင်နဲ့အလှူရည်ဆက်လက်နဲ့မကွာလှူနန်းတန်းနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ဆုမကောင်းတောင်းပေးပါတယ်ဒီရှုသူရဲ့ဆရာရဲ့မိတ်ဆွေပြည်တွင်ဝါသနာရှင်အားလုံးလည်းဘေးရန်ခတ်သိမ်းကင်းငြိမ်းကြပါစေယောဂခတ်သိမ်းကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ဆုမကောင်းတောင်းပေးပါတယ်ဆရာကတော့ဗေဒင်းရဲ့ရေတရားအိမ်တော်ရေးလူမှုရေးစီးပွားရေးများကိုစီစစ်တွက်ချက်ဟောပြောပေးနေတဲ့ဗေဒင်းဆရာကိုမြင့်စော်ပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကြည်ရှုသူပေါင်းဗေဒင်းဝါသနာရှင်များအားလုံးကျမ်းမာချမ်းသာလို့ထီကံဝေကြီးကံတွေကောင်းကြပါစေအလူရည်စက်လက်နဲ့မကွာသာသနာတော်ရဲ့ဂျုံလုံးဂျုံကြိုက်မှာလှူနန်းတန်းနိုင်တဲ့ပုံပူတွေဖြစ်ကြပါစေလို့ဆရာကလည်းဆုမကောင်းတောင်းပေးလိုက်ပါတယ်အားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ